Along with Minglava, Technic Yamajuzabare, a good video leka, Moulded Case Circuit Breaker, MCCB, John Shimyabi of Shapare. MCCB video 2-pole, 3-pole, 4-pole breaker where you don't deny mare. MCCB leka, setting chain we kay capi tight namu lavare. MCCB go say only ma, they are ambia, tat, town bia, out jama, don't be bare. MCCB body plus 10 glass polymer, tis out for sitavare. MCCB 2 ma 20 MBR ကစတင်ပြီးအသုံးပြုနိုင်ပြီးတော့25 MBR 32 40 50 63 80 100 125 150 200 MBR တွေအဖြစ်အသုံးပြုနိုင်ပါတယ် MCCB 3-pole breaker မှာတော့20 MBR ကစပြီးတော့20 25 32 40 50 63 80 100 125 150 200 250 300, 400, 500, 630, 700, 800, 1000, 1250 1250 MPR အထိ3 ပုံမှာအသုံးပြုနိုင်ပါတယ် MCCB 4 ပုံမှာတော့20 MPR ကနေစတင်ပြီးတော့2500 MPR အထိအသုံးပြုနိုင်ပါတယ် MCCB breaker တွေကို industrial system စက်ရုံသုံးတဲ့ high bin အထက်မြင့်အဆောက်အဦတွေမှာ100 MPR အထက်မှာအသုံးပြုကြပါတယ်ခုပုံလေးကတော့ MCCB breaker ရဲ့ front side မှာမြင်ရတဲ့ nameplate ဖြစ်ပါတယ် UI 950 pole ဆိုတာကဒီ higher insulation board or circuit breaker အသုံးပြုနိုင်တဲ့ board တန်ဖိုးဖြစ်ပါတယ်အသုံးပြုနိုင်တဲ့ board ကို factory tested လုပ်ပြီးမှတင်သွင်းခြင်းဖြစ်ပါတယ် NSH 250F ဆိုတာဒီ MCCB ရဲ့ model number ဖြစ်ပါတယ် UIMB 8 kV ဆိုတာ rated inverse withstand board higher board resistant value ဖြစ်ပါတယ်ဒီ board value ထက်ကျော်သွားရင်ဒီ MCCB breaker က long term ဖြစ်စီသွားမှာဖြစ်ပါတယ်ပြန်ပြီးတော့အသုံးပြုလို့မရတော့လို့ဆိုလိုခြင်းဖြစ်ပါတယ်ဒီ ICU ဆိုတာ breaking capacity တန်ဖိုးဖြစ်ပါတယ်ဒီ fault တစ်ခုဖြစ်လို့ overcurrent ဖြစ်တဲ့ခါကျရင်အခုလက်ရှိ MCCB မှာပါတဲ့ current တန်ဖိုးကြီးပဲအသုံးပြုလို့ရမယ်လို့ဖော်ပြထားခြင်းဖြစ်ပါတယ် ICS ဆိုတာကတော့ rated service capacity ရဲ့တန်ဖိုးဖြစ်ပါတယ် rated service capacity လို့ခေါ်ဆိုခြင်းလည်းဖြစ်ပါတယ်ဒီ ICS ဆိုတာကဒီ low fault current level တွေမှာ operation လုပ်ဖို့အတွက်သတ်မှတ်ထားခြင်းဖြစ်ပါတယ် MCB တွေမှာ miniature circuit breaker တွေမှာ MCCB ကဲ့သို့ဒီ ICS တန်ဖိုးမပါဝင်ပါဘူးအကယ်၍ overcurrent ဖြစ်လို့ breaking capacity ICS value ရဲ့တန်ဖိုးအောက်ရောက်နေရင်ကျွန်တော်တို့ကအဲ့ဒီ MCCB ကိုကျွန်တော်တို့ပြန်ပြီးအသုံးပြုလို့ရပါတယ် MCCB တစ်လုံးကဒီ normal short circuit short current ဖြစ်တဲ့အခါကျရင်2 to 3 millisecond တုန်းကဖြုတ်ချပေးပါတယ် UED တင်ကြတာကတော့အသုံးပြုရမယ့် board operation board ရဲ့တန်ဖိုးတွေကိုဖော်ပြခြင်းဖြစ်ပါတယ်အခု nameplate မှာမြင်ရတဲ့ ICU 85KA ICS 85KA တူညီနေခြင်းက ICS is equal to 100% of ICU ICS တန်ဖိုးနဲ့ ICU တန်ဖိုးတူညီနေခြင်းကိုပြောပြခြင်းဖြစ်ပါတယ် ICS တန်ဖိုးက ICU တန်ဖိုးထက်ပိုပြီးကြီးရင်ဒီ MCB ကပိုပြီးတော့ကောင်းပါတယ်50 per 60 Hz ဆိုတာဒီ frequency ရဲ့တန်ဖိုးဖြစ်ပါတယ်ပြီးတော့ဒီ breaker မျိုးစားကကဲ့ရဲ့မျိုးစားဖြစ်တယ်ဆိုတာလည်း nameplate မှာဖော်ပြထားပါတယ် IEC EN 60947.2-2 က international standard အရဒီ MCCB ကိုတိစောက်ထားခြင်းဆိုပြီးတော့ factory test လုပ်ထားတဲ့အကြောင်းအရာကိုဖော်ပြထားဖြစ်ပါတယ် NEMA AP1 ဆိုတာကလည်း international standard ကိုဖော်ပြထားခြင်းဖြစ်ပါတယ် MCCB တွေမှာ adjustable လုပ်လို့ရတဲ့ tripping setting 6 ခုရှိပါတယ် Number 1 က continuous amperes IR long time delay short time picket instantaneous picket ground fault picket တို့ဖြစ်ပါတယ်အဲ့ဒီတဲမှာကျွန်တော်တို့အသုံးပြုများတာ continuous ampere ရဲ့ long time delay ရဲ့ short time picket ရဲ့ဖြစ်ပါတယ် constantaneous ampere မှာဆိုရင်ကျွန်တော်တို့ IR is equal to percent IR ဆိုပြီးတော့ဖော်ပြထားပါတယ်ကျွန်တော်တို့က normally ပုံမှန်ဆိုရင်ကျွန်တော်တို့ IR တန်ဖိုးကို 80% of IN ဖြစ်ကျွန်တော်တို့ကဒီ setting ချိန်ကြပါတယ်ဥပမာဆိုရင် IN က 1000 ampere ဆိုရင် IN က 1000 ampere ဆိုရင် IR 800 ampere ဖြစ်မှာပေါ့နော်ကျွန်တော်တို့အမြဲတမ်း 80% ကိုချိန်ပေးပါတယ် long time delay ဆိုတာကဒီ starting or error current တွေအတွက် 2.2 to 25 second အတွင်းစောင့်ဖို့ရာစတင်လေပတ်ဖို့ရာကျွန်တော်တို့စောင့်တဲ့ delay time ဖြစ်ပါတယ် short time pickup ကိုထားခြင်းကကျွန်တော်တို့ panel တစ်ခုမှဖြစ်ဖြစ်ပေါ့ဥပမာ main string ပေါ့ main breaker အောက်ကဒီ
downstream မှာရှိတဲ့ breaker တွေကိုအရင်ပြုတ်ကျစေချင်လို့ short time picket ကိုထားခြင်းဖြစ်ပါတယ်အထူးက downstream တွေကိုရင်ကျခြင်းလို့ကျွန်တော်တို့အသုံးပြုခြင်းဖြစ်ပါတယ်ဥပမာဘယ်နှစ်ခုမှာ main circuit breaker ပေါ့ main CB ကိုကျွန်တော်တို့ IR value 10 time 10 time ပေါ့10 time 8000 ampere ထားပြီး short time delay ကို30 second ထားမယ်ဒီ downstream မှာရှိတဲ့ set CB breaker နှလုံးပေါ့ main CB set CB breaker နှလုံးကိုကျွန်တော်တို့ကIR value 10 time နဲ့8000 ampere ထားပြီးဒါပေမဲ့ short time delay မှာတော့20 second ပဲထားတယ် main CB မှာ30 second set CB တွေမှာကျတော့20 second ထားတယ်အဲဆိုရင်ကျွန်တော်တို့က fault တစ်ခုဖြစ်တဲ့ခါကျရင်ဒီ20 second ထားတဲ့ downstream တွေကအရင်ပြုတ်ကျမှာဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်တို့က short time picket ကိုအသုံးပြုခြင်းဖြစ်ပါတယ် short time picket setting ကို 1.5 to 10 time short time delay time ကိုတော့ 0.18 second to 0.45 second ကို setting ထားနိုင်ပါတယ် MCCB ဝယ်ရင် category ကတ် A ကတ် B အရာခွဲခြားဝယ်ယူရပါမယ်ဒီ MCCB current rating တွေက400-500 ampere ပဲရှိတယ်ကွာဒါပေမဲ့ဒီကိုက450လိုချင်နေဆိုရင်တော့ဒီ cat A ပေါ့ ampere setting ချိန်လို့ရတဲ့ cat A ကိုကျွန်တော်တို့ဝယ်ယူသုံးပြုနိုင်ပါတယ် cat B MCCB cat B တိုက်တွေကိုတော့ main switch board main switch panel တွေမှာအများဆုံးအသုံးပြုကြပါတယ်